online မှာရောင်းချနေတဲ့ပိုးသက်စေတဲ့ chlorine ပါ virus ရှောင်ကွင်းလယ်ဆွဲတွေဟာ coronavirus လို့အသက်ရှူလမ်းကြောင်းကကုတဲ့ရောဂါပိုးတွေကိုမကာကွယ်နိုင်ဘူးလို့ကြွမ်းကျင်သူတွေကပြောဆိုလိုက်ပါတယ်။ coronavirus ကူးစက်တဲ့ပုံစံကရောဂါပိုးသဲဆောင်သူထံကထွက်ရှိတဲ့ခန္ဓာကိုယ်အမုံမွားတွေကနေတဆင့်အရာဝတ္ထုတွေအပေါ်မှာကန့်ညင်နေတဲ့ virus ပါဝင်တဲ့အမုံမွားတွေကနေတဆင့်ဝင်ရောက်တဲ့သူစီကိုမျက်စိ၊ပါးစပ်၊နှာခေါင်းစတဲ့အသက်ရှူလမ်းကြောင်းကနေအဓိကကူးစက်တာဖြစ်တဲ့အတွက် chlorine ပါတဲ့လယ်ဆွဲဆွဲထားခြင်းဆောင်ထားခြင်းအပြင် coronavirus ကိုကာကွယ်နိုင်တယ်ဆိုတာမဟုတ်မှန်ဘူးလို့အစားတောင်းတဲ့ဆေးဝါးကုတ်ကရေးဦးစီးဌာန FDA ရဲ့အငြိမ်းစားညွှန်ကြားရေးမှူးဒေါက်တာထွန်းစောကပြောပါရယ်လယ်ဆွဲပြားကိုရောဂါပိုးကပ်ရင်တော့ virus ကသေသွားနိုင်ပါတယ်ဒါပေမဲ့လယ်ဆွဲပြားဆောင်ထားတဲ့သူရဲ့ပါးစပ်မျက်စိနှာခေါင်းတို့ကနေ virus မဝင်နိုင်ဘူးလို့တော့ပြောလို့မရဘူးလို့သူကပြောပါရယ်ဒီပစ္စည်းကိုတချို့နိုင်ငံတွေမှာသုံးစွဲခွင့်ပိတ်ထားတယ်လို့သိရပေမဲ့မြန်မာနိုင်ငံမှာတော့ online ကနေရောင်းချနေရတယ်ရှိတယ်လို့ဝယ်ယူသုံးစွဲသူတွေလည်းရှိနေပါရယ်ရှင်